ရာဒီတိုင်းဒေသကြီးမြောင်းမြားမြို့နယ်တပင်းကျောင်းကျေးရွာအုပ်စုပိန်းနေကျောင်းကျေးရွာမှာဂယုဏလူမှုစည်းလုံးညီညွတ်ရေးအဖွဲ့နဲ့ဆရာတော်ကြီးတွေကဦးဆောင်ပြီးမြောင်းမြားမြို့နယ်တစ်တော်ဦးစီးဌာနနဲ့ပူးပေါင်းကဒေသခံအင်အား200ကျော်နဲ့တစ်ပင်စိုက်ပျိုးခဲ့ကြပါတယ်။အခုလိုတစ်ပင်စိုက်ပျိုးရတာကတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်နဲ့ဘာသာပေါင်းစုံချစ်ကြည်ရင်းနှီးရေးကိုရည်ရွယ်လှုပ်ဆောင်ခဲ့တာဖြစ်ပြီးကျွန်းပင်တထောင်နဲ့အခြားတစ်မာပင်တွေစိုက်ပျိုးခဲ့တာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကအဲ့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဥတီချက်တစ်ခုသာမကဒီလောက်ကလည်းပဲကျွန်တော်တို့ဘာသာပေါင်းစုံချစ်ကြည်ရင်းနှီးမှုတစ်ခုကိုလည်းပဲဖော်ပြတယ်။ဆိုတဲ့အခါကျတော့ကျွန်တော်ခရီးယံအတိုင်းဝိုင်းသားမကကျွန်တော်ဗုဒ္ဓဘာသာညီကိုများဒီလည်းပဲဒီဒေသမှာအများကြီးရှိအများဆုံးရှိနေတဲ့ခါကြတော့ကျွန်တော်ပူရဲပြီးရတော့ဒီဘာသာပေါင်းစုချစ်ကြည်ရင်းနှီးမှုလုပ်ငန်းတစ်ခုနဲ့လည်းပဲကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်။တတော်ဦးစည်းဌာနအနေနဲ့တိုင်တော်ဝန်ကျွန်းသုံးပင်တင်မာပြည်20ခါမဲ့ပြောင်းဝင်ပြေးနေပြီးစိုက်ပျိုးသူဒေသခံကိုယ်တိုင်ပိုင်ဆိုင်ခွင့်ပေးထားကြောင်းနဲ့ပြည်သူတွေသိရှိနားလည်အောင်ဌာနတစ်ခုတည်းအနေနဲ့လှုပ်ဆောင်မှုမလွယ်ကူတာကြောင့်အရပ်ဘက်အဖွဲ့အစည်းတွေနဲ့ပူးပေါင်းလှုပ်ဆောင်နေတာဖြစ်ပါတယ်။ကျွန်တော်တို့တရုတ်ဦးစီးဌာနကနေပြီးတော့ပြိုးပင်တွေကိုပြိုးထောင်ပြီးပြဟာပါတယ်ပြီးရင်ကျွန်တော်တို့ကနှစ်စင်လူလူပြန့်ဆိုပြီးတော့တိန်အောင်ကျွန်းသုံးပင်တင်မာ20ပင်ကျွန်တော်တို့ဒီဝတီကစိုက်ခင်းနေတည်ထောင်ပေးပါတယ်ပြိုးပင်တွေကိုကျွန်တော်တို့တတော်ဌာနနဲ့အခမဲ့ဖြန့်ဝေပေးတာဖြစ်ပါတယ်စိုက်တဲ့ဒေသခံကသူကိုယ်တိုင်ပိုင်ဆိုင်မှာဖြစ်ပါတယ်တိပင်းစိုက်ပြိုးတာတွေနဲ့အသိပညာပေးဟောပြောပွဲကိုပိန်းနေကျောင်းကြီးရွာခရိယံဖះเจ้าမှာပြုလုပ်ခဲ့တာဖြစ်ပြီးဒီပွဲကိုတက်ရောက်လာတဲ့ဒေသခံကြီးရွာသားတွေကိုတာဝန်ရှိသူတွေကတိပင်းတွေပေးရစိုက်ပျိုးခဲ့ကြပါတယ်ခင်ဗျာ